ကရင်ပြည်နယ်တန်အောင်ချင်းမြို့နယ်လိတ်တူမြို့ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှလူငယ်များ၊ကျောင်းသားကျောင်းသူများစာဖတ်သည့်အလေးအကျင့်များရရှိစေရန်နှင့်စာပေဝန္ဒနာပါသူအချင်းချင်းရင်းနှီးစေရန်အတွက်ပုဂ္ဂလအဖွဲ့ဝင်များနှင့်ပူးပေါင်း၍စာရေးဆရာတက်လုံဤတတိယနာဖြင့်နားထောင်ခြင်းစာအုပ်ဖြင့်စာပဝိုင်းဆွေးနွေးပွဲကိုမြို့ဦးစီးဌာနရုံးရှိလူထုအခြေပြုဗဟိုဌာန Community Center ခန်းမ၌ယနေ့နံနက်7:00နာရီကပြုလုပ်ခဲ့တယ်လို့သိရပါတယ်စာဖတ်ဝိုင်းဆွေးနွေးပွဲမှာပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှမြို့ဦးစီးမှုတော်နယ်ဝန်ခိုင်ကစာပေဖတ်ရှုခြင်းဟာစိတ်ဓာတ်ခွင့်အားသာမကဉာဏ်ရည်ခွင့်အားအကျိုးကျေးဇူးများပါရရှိစေသည့်အတွက်စာအုပ်များဖတ်ရှုလေ့လာရန်လိုအပ်ကြောင်းယခုလိုစာဖတ်ဝိုင်းပြုလုပ်ခြင်းဖြင့်တဦးနှင့်တဦးအတွေ့အခေါ်အယူအဆများကိုမျှဝေဖလှယ်ကယဉ်သိချစ်ခင်စေကြောင်းစတဲ့စာဖတ်ဝိုင်းပြုလုပ်ရခြင်းရွယ်ချက်များကိုရှင်းလင်းပြောကြားခဲ့ပါသည်စာရေးဆရာတက်လုံရေးသားတဲ့တတိယနားဖြင့်နားထောင်ခြင်းစာအုပ်ဖြင့်စာပဝိုင်းပြုလုပ်ရာပုဂ္ဂလအဖွဲ့ဝင်ဆော့ပက်ထရစ်ချဦးကအသိပညာကိုရှာဖွေရာမှာစူဇန်ကျင်းဟာလွန်စွာအရေးပါတဲ့လက်နက်ပစ္စည်းတစ်ခုဖြစ်ပြီးရာပညာကိုလိုလားသူမှန်သမျှစူဇန်ကျင်းအလေးအထကိုမွေးမြူရမည်ဖြစ်ကြောင်းယနေ့ထွန်းကားနေတဲ့သိပ္ပံပညာရေးအသက်သွေးကျော်ဟာစူဇန်ကျင်းပင်ဖြစ်ကြောင်းစူဇန်ကျင်းသည်အတိတ်ပြစ်ဆုံးပံအနာဂတ်ဟူသောကာလသုံးပါးကိုဆက်ဆက်ကြည့်သောအတက်ဖြစ်ကြောင်းစတဲ့လိလာစူဇန်ရှောက်မီလန်ခေါင်းစဉ်ပါအကြောင်းအရာများကိုဆွေးနွေးခဲ့ကြရာစာပဝိုင်းကိုတက်ရောက်လာတဲ့လူငယ်များကသိရှိလိုသည့်များကိုပြန်လည်မေးမြန်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်စာရေးဆရာတက်လုံဤတတိယနားဖြင့်နားထောင်ခြင်းစာအုပ်ဖြင့်စာပဝိုင်းပြုလုပ်ခြင်းကြောင့်လူငယ်များအတွက်များစွာအကျိုးရှိစေပါကြောင်းစူဇန်ကျင်းဟာမနုဿလူသားတို့အတွက်လိုအပ်သောအရာတစ်ခုဖြစ်ပါကြောင်းအသိပညာဘဝတုဒ္ဒအနေဖြင့်သိရှိခွင့်ရမည်ဖြစ်ကြောင်းသိရပါတယ်။ကျွန်မခင်လေးနွယ်ပါဒီသတင်းကိုလိတ်တူမျိုးပြန်ကြားရင်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရေးကူးပို့ထားတာဖြစ်ပါတယ်။